ရာဝတီတိုင်းကြံငင်းမြို့မှာစီပင်ကဆွန့်ပစ်တဲ့အမိုက်ပုံမှာမီးလောင်နေတာကြောင့်ပတ်ဝန်းကျင်ကျေးရွာကပြည်သူတွေမီးပေးအန္တရာယ်စိုးရိမ်နေကြပါတယ်။ဦးကိုကိုကြည်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။ကြံငင်းမြို့နယ်ပျံစုကျေးရွာကပြည်သူတွေအနေနဲ့စီပင်ကဆွန့်ပစ်တဲ့အမိုက်ပုံမှာမီးဆလောင်နေတာတပတ်လောက်ရှိပြီးမတ်လ18ရက်နေ့အထိမီးလောင်နေတာပါ။အဲ့ဒီအမိုက်ပုံဘေးနားဝန်းကျင်ဂိုက်တရာလောက်အကောင်မှာရှိနေတဲ့ကျေးရွာတွေမှာနေထိုင်သူတွေကအမိုက်ပုံမီးကနေသူတို့နေအိမ်ဘက်ကိုမီးကူးဆက်လာမှာကိုစိုးရိမ်နေတာဖြစ်ပါတယ်။မီးပုံနဲ့အိမ်တွေနဲ့နီးတဲ့အတွက်မီးလောင်မှာအိမ်တွေကိုမီးလောင်မှာလည်းစိုးရတယ်။အဲ့ဒါဆန်ဆက်ကကိုကျော်ကြီးတို့တွေနဲ့ကျမတို့ဆိုနေမအိယာညမအိယာအများနဲ့လာနေရတာ။အညအများမီးရွာတဲ့မီးတွေကိုအိမ်တွေနာမီးဝင်တော့မလားဟဲ့။အများနဲ့ပဲပေါ့။ဒီအမိုက်ပုံကမီးကူးကြောင့်ရွာထဲမှာမနေနိုင်ပဲမီးကူးလွတ်ရာကိုရှောင်တိန်နေရတဲ့ရောဂါဝေဒနာရှင်တွေလည်းရှိနေပါတယ်။အဲ့လိုတော့သူကတော့ကိုရွာထိတ်ပါဆိုတော့ဒီကဒီပြက်လာတယ်။လာတဲ့ခါကျတော့အကုန်လုံးပြန်လာပါဘူး။အကုန်လုံးပြန်လာတာကျွန်တော်ဘလူးနှကောင်းပင်ပဲတည့်တည့်ညှောလာတယ်။ချောင်းနဲ့ထိုင်တယ်။ဘုံညာလည်းပါရှောင်းတယ်။ဘုံညာလည်းပါရှောင်းတယ်။ဘုံညာရနေနေလေလွဲလို့။ဟိုးရွာနဲ့ကျတော့ဒီကထောက်ချောက်ပြင်။ဒီစီပင်ကနေ့စဉ်စွန့်ပစ်နေတဲ့အမိုက်ပုံဟာနေ့အတန်ရှိပြီးနွေရာသီဆိုမီးပေမီးခိုးနဲ့မိုးရင်းရာသီမှာလည်းအပုံနဲ့နေထွက်တာကြောင့်ပတ်ဝန်းကျင်ပြည်သူတွေအခက်အခဲရှိနေလို့ဒီအမိုက်ပုံကိုနေရာပြောင်းဆွေပေးစီခြင်းနဲ့လို့ထောက်ပြနေတဲ့ပြည်သူတွေလည်းရှိပါတယ်။နွေရောမိုးရောဆိုသလိုပေါ့လေမိုးဆိုသလည်းပဲမိုးတို့သလည်းဖက်ပုတ်တွေနဲ့ဘိုင်းနဲ့ခြားတော့အငြိသေးတွေကအငြိသေးတွေကနှာခေါင်းနဲ့ဝင်တော့ဒူတွေဒုက္ခရောက်တယ်များဒီနွေးကိုင်းဆိုလို့ချင်းလဲဒလိုမီးတွေတို့မီးတွေတို့ပြီးညှော်တဲ့မကောင်းဆိုးဝါညှော်တဲ့ရွာတဲ့ဝင်တဲ့အဲ့ဒါတောင်ဒူတွေဒုက္ခရောက်တယ်ကျွန်တော်တို့ဒီအမိုက်ပုံတနေရာတို့အကျော်နေရာတော့ကျွန်တော်ပို့ပေးနေတာပေါ့အခုလိုမီးလောင်မှုကြောင့်ပြည်သူရဲ့ခက်ခဲကိုကြံငင်းမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဥတော်စင်ဝင်းကတက်ဆိုင်ရာအုပ်ချုပ်ရေးမှူးဌာနတွားရောက်တင်ပြတာကြောင့်မတ်စတာစကူအင်းနဲ့ဆက်ပြီးမင်းငိမ့်တိုင်ရေးကိုဦးစားပေးလှုံ့ဆော်တော့မှဖြစ်ပြီးအမိုက်ပုံပြောင်းရှင်းမဲ့ကိစ္စကနောက်မှဆက်လက်လှုံ့ဆော်သွားမယ်လို့မြို့နယ်အုပ်ချုပ်ရေးမှူးဦးဖြိုးမင်းထိုက်ကဒီပီပီကိုပြောပါရစေ။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။